မင်္ဂလာပါအခရတဲ့ဖြစ်ပါတယ်ကျွန်တော်ဒီတစ်ခေါက် full review လုပ်ပေးခြင်းတဲ့ဖုန်းလေးကတော့ vivo ရဲ့ကျွန်တော် V series line အသစ်ဖြစ်တဲ့ vivo V29 5G ဆိုတဲ့ဖုန်းလေးပဲဖြစ်ပါတယ် vivo ရဲ့လက်ရှိဒီနိုင်ငံတွေကိုဝင်နေတဲ့ V series smartphone တွေထဲမှာဒါအမြင့်ဆုံးဖုန်းတစ်လုံးလည်းဖြစ်တဲ့ vivo ရဲ့ V series လို့ပြောလိုက်တာနဲ့သူ့မှာတီးတန့်ဆန်တဲ့ထူးခြားချက်တွေရှိနေပါတယ်လက်ရှိဒီ vivo V29 5G မှာဘာတွေတိုးတက်မှုတွေရှိလာမှာလဲခုချိန်ဈေးကွက်ထဲမှာ upper mid range ဖုန်းတွေထဲမှာကျွန်တော်ရွေးချယ်စရာဖုန်းတွေများနေတယ် competitor brand တွေအနေနဲ့လည်းဒီလိုပြိုင်ဆိုင်မှုများနေတဲ့အနေအထားမှာထူးခြားမှုတွေပြသပေးနိုင်ဖို့တော့လိုအပ်တယ်ပုံမှန်တာမန်ဖုန်းတစ်လုံးအနေနဲ့ကတော့ဈေးကွက်ထဲမှာတိုးနိုင်မှုဆိုတာတော်တော်ကြီးကိုခက်လိမ့်မယ် vivo V29 5G ကတော့ fashionable ဖြစ်တဲ့ design နဲ့ stylish ဖြစ်ပြီးတော့သူ့မှာကျွန်တော် premium features တွေလည်းပါဝင်ပြီးတော့ဒီ camera ဘိုင်းမှာတိုးတက်မှုတွေနဲ့ upper mid range level ဖုန်းဈေးကွက်ထဲမှာတော့ဈေးနှုန်းတန်တန်နဲ့ထွက်ရှိလာတယ်vivo V29 မှာ design ဘိုင်းမှာတိုးတက်လာမှုတွေရှိတယ်အရင် V series တွေမှာတော့သုံးခဲ့တဲ့ color changing glass ကိုမသုံးတော့ဘဲနဲ့ vivo ရဲ့ 3D magnetic particles လေးတွေပါဝင်တဲ့ design အသစ်ကိုချပြပေးလာတယ် vivo V29 မှာကျွန်တော် peak blue နဲ့ noble black ဆိုတဲ့အရောင်နှစ်ရောင်နဲ့ရွေးချယ်ဝယ်ယူလို့ရမယ် noble black အရောင်မှာတော့သူ့ရဲ့အနောက်ဘက်မှာကျွန်တော် fluoride AG glass ဆိုတာကိုသုံးပေးထားတယ်သူ့ကိုကျွန်တော်အလင်းရောင်ထဲမှာကြည့်မယ်ဆိုရင်ပို့ပြီးတော့တောက်တဲ့အရောင်ကိုပြသပေးနိုင်ပါတယ်နောက်ထပ်ကျွန်တော်တို့ဒီသူ့ရဲ့ black ကအနောက်မှာပါတဲ့ texture လေးတွေရဲ့ quality ကလည်းတော်တော်လေးကောင်းတယ်လို့ဆိုလို့ရပါတယ်ဒီ peak blue အရောင်အတွက်ကတော့ဒီ 3D magnetic particles လေးတွေကိုနေရာချပေးထားတဲ့ process ကစိတ်ဝင်စားဖို့ကောင်းတယ်ဒီ magnetic အမှုန်လေးတွေကိုဒီလိုပုံစံဖော်ဖို့အတွက်ကိုတန်လိုက်စက်ကွင်းနည်းပညာကိုအသုံးပြုတယ်လို့သိရတယ်တန်လိုက်အမှုန်လေးတွေနဲ့တန်လိုက်ကိုအသုံးပြုပြီးတော့ပကြီးဆွဲတဲ့နည်းပညာအတွက်တော်တော်ရှုပ်ထွေးတဲ့ဒီတန်လိုက်စက်ကွင်းနည်းပညာကိုအသုံးပြုတယ်လို့သိရတယ်နောက်ကျွန်တော်ဒီပထမတောင်တန်းပုံလေးတွေဖော်ပြီးတဲ့နောက်မှာအဲ့ဒီတောင်တန်းလေးတွေကိုလှုပ်ရှားနေဖို့အတွက်ဆိုရင်နောက်ထပ်တစ်ဆင့်ထပ်ပြီးတော့ပုံဖော်ရတယ်ဒီအဆင့်မှာပို့ပြီးတော့ခက်ခဲလို့သိရတယ်ပထမတောင်တန်းပုံလေးတွေနဲ့ဒုတိယကျွန်တော်တို့ဒီလှုပ်ရှားနေတဲ့တောင်တန်းပုံလေးတွေအတွက်မတူညီတဲ့တန်လိုက်စက်ကွင်းနှစ်ခုနဲ့တိကျစီဖြစ်နေတဲ့ layer နှစ်ခုကိုပုံဖော်ရတယ်အဲ့ဒီနေရာမှာကျွန်တော်တို့ဒီတန်လိုက်စက်ကွင်းနှစ်ခုကိုကျွန်တော်အချင်းချင်းနှောက်ယှက်တာမျိုးမဖြစ်အောင်နဲ့ဒီ magnetic အမှုန်လေးတွေကိုအချင်းချင်းနှောက်ယှက်တာမျိုးမဖြစ်အောင်လို့သေသေးချာချာနေရာချပေးထားတယ်လို့သိရတယ်ဒီနည်းပညာတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်ရှေ့ဘက် screen မှာတော့ 1.5K resolution ရှိတဲ့ဒီသူ့ရဲ့ AMOLED panel ကကျွန်တော်တို့ flagshipဒီ screen တစ်ခုကိုကြည့်နေရသလိုမျိုးပဲသူ့ရဲ့ရုပ်ထွက်ကတော်တော်လေးကိုကောင်းတယ်။နောက်ကျွန်တော် 120Hz refresh rate ကတော့ဒီဈေးတန်းမှာတော့ဒါ standard တစ်ခုလိုဖြစ်နေပြီ။နောက်ကျွန်တော် 3D curve ဘေးနှစ်ဖက်ကိုခုံပေးထားတဲ့ design နဲ့နောက်သူ့ရဲ့ဒီ selfie camera punch hole ဖြစ်နေတဲ့ design ကြောင့်သူ့ရဲ့ viewing experience ကိုနှောက်ယှက်နေတာမျိုးလည်းမရှိတော့ဘူး။ Android display fingerprint လည်းပါဝင်တယ်ဆိုတော့သူရဲ့ response ကတော့တော်တော်လေးကိုမြန်တယ်။နောက်ကျွန်တော် 6.78 inch ရှိတဲ့ screen ကဒါကြီးရဲ့အထက်မှာပါတယ်ဆိုပေမဲ့သူရဲ့ curve လုပ်ပေးထားတဲ့ design ကြောင့်အရင်ကြီးရလို့မခံစားဘူး။လက်ထဲမှာကင်တဲ့အခါမှာလည်းအနေတော့ပါပဲ။နောက် 2160Hz high frequency PWM ကြောင့်တခြားဖုန်းတွေထက်ဒါသူရဲ့ screen flickering ဖြစ်တာကို90%ကျော်လောက်ထိကို short ချပေးထားနိုင်တော့တွေ့ရတယ်။ဒါကကျွန်တော်မျက်လုံးထိခိုက်တာကိုတော်တော်ကြီးကို short ချပေးထားနိုင်တာပါ။ performance ဘိုင်းအတွက်ကတော့ Snapdragon 778G chipset ကိုသုံးပေးထားတယ်။ဒီ chip ကထွက်ထားတော့နည်းနည်းကြာနေပြီဒါပေမဲ့ပြန်ပြီးတော့သုံးပေးထားနေတော့မယ်ဒီနေ့ထွက်တဲ့ Snapdragon 7S Gen 2 chip နဲ့ performance မတိမ်မယိမ်းဖြစ်နေရကြောင်းလည်းဖြစ်နိုင်ပါတယ်ဒီ vivo V27 မှာတော့သုံးခဲ့တဲ့ဒီ Dimensity 9200 chipset က performance ဘိုင်းမှာပိုပြီးတော့ကောင်းတာကိုတွေ့ရတယ်အဲ့တော့ vivo V29 မှာတော့ performance ဘိုင်းမှာကျွန်တော်ရောနေသွားတယ်လို့တော့ခံစားရတယ်ဒါပေမဲ့ကျွန်တော်တို့ Snapdragon fan တွေအတွက်ကတော့အဆင်ပြေနေတော့မှာပဲRAM က 12GB ထိတောင်ပါတယ် 8GB ကိုလည်း extend ထပ်လုပ်လို့ရတယ်ကျွန်တော် game ဆော့တဲ့အခါမှာလည်းထစ်တာလေးတာတွေမတွေ့ရဘူးအဲ့တော့တခုရှိတာကကျွန်တော်အဲ့ game ကို download ဆွဲနေတဲ့အချိန်မှာတော့ဖုန်းကကျွန်တော်တီးတီးသားကြီးကိုနှွေးလာတာကိုခံစားမိရဲဒါပေမဲ့ကျွန်တော် game ဆော့တဲ့အခါမှာတော့တဖြည်းဖြည်းနဲ့ပြန်ပြီးတော့အေးသွားတယ်ပေါ့လေထူတော့ထူဆန်းတယ်နောက်ကျွန်တော်တို့ game ကိုတောက်လျှောက်ဆော့ကြည့်တဲ့အခါမှာလည်းအဆင်ပြေတာကိုတွေ့ရတယ်ဖုန်းကိုအာသွင်းချိုးထိုးပြီးတော့ game ဆော့တဲ့အခါမှာလည်းကျွန်တော်အရင်ပူလာတာမျိုးကိုမကြုံတွေ့ရဘူးအဲ့ဒါလေးတော့မဆိုး storage အနေနဲ့ကလည်း 256GB အထိတော့ပါတယ်ဆိုတော့ဒါများတဲ့ထဲမှာပါတယ်လို့ပြောလို့ရတယ်speaker အနေနဲ့ကတော့ downfiring mono speaker ကိုပဲသုံးပေးထားတယ်ဒီနေရာမှာတော့ကျွန်တော်တို့ဒီ stereo speaker လေးသုံးပေးမယ်ဆိုရင်တော့ပို့ပြီးတော့ကောင်းလိမ့်မယ်လို့ထင်တယ် speaker တစ်လုံးလဲဆိုပေမဲ့အသံထွက်ကတော့တော်တော်လေးကိုကျယ်တယ်ဒါပေမဲ့ကျွန်တော်အသံကိုအဆုံးထိတင်ကြည့်လိုက်တဲ့အခါမှာတော့အရင်ကြည်တယ်လို့တော့မခံစားဘူးဒါပေမဲ့ကျယ်တာတော့တော်တော်လေးကျယ်ဘက်ထရီပိုင်းအတွက်ကတော့ 4600 mAh ရှိတဲ့ဘက်ထရီကိုပဲသုံးပေးထားတယ်ကျွန်တော်ပုံမှန်သုံးမယ်ဆိုရင်တော့တစ်ရက်လောက်အထိကတော့အေးစစ်စစ်အသုံးခံတယ်ဒါကျွန်တော်ရဲ့ primary phone အနေနဲ့သုံးကြည့်တဲ့အခါမှာတော့ဒါကျွန်တော်လိုဒါ social media အသုံးများတဲ့လူဒီ social media ကိုတောက်လျှောက် scrolling လုပ်နေတဲ့လူ screen time များတဲ့လူတောင်မှပဲဒါတစ်ရက်လောက်ထိတော့အေးစစ်စစ်အသုံးခံတာကိုတွေ့ရတယ်နောက်ထပ်သဘောကျတာတစ်ခုကတော့သူ့ရဲ့ 80W charging ကြီးပဲတော်တော်လေးကိုအားသွင်းမြန်တယ်ကျွန်တော်အချိန်မှတ်ပြီးအားသွင်းတာမျိုးတော့မဟုတ်ပေမဲ့ဒီ 20% အောက်လောက်ရောက်တယ်ဆိုရင်အားသွင်းကြိုးလေးထိုးထားလိုက်မယ်ကျွန်တော် laptop လေးပါလေးကြည့်တယ်ပြီးရင်ပြန်ကြည့်လိုက်ရင်အားပြည့်နေတော့ပဲတော်တော်လေးကိုမြန်တယ်ကိန်းကန်းနဲ့အရာပြောမယ်ဆိုရင်တော့0 to 50% ကို80 minute လောက်နဲ့အားသွင်းလို့ရတယ်
camera ဘိုင်းမှာတော့ main camera တွေအနေနဲ့ဒါ50 megapixel ရှိတဲ့ wide ultra sensing camera ကတော့ main camera ပေါ့ 1.1.56 inch ရှိတဲ့ sensor နဲ့သူ့ရဲ့ဒီ aperture f1.9 ထိရှိရဆိုတော့ဒါတော်တော်ကြီးကိုကောင်းတဲ့အထက်မှာပါတယ်လိုလိုက်မှာလည်းဒါပို့ပြီးတော့ရှင်းပြီးတော့ပိုတောက်တဲ့ဒီပုံထွက်တွေကိုပေးစွမ်းနိုင်ပါတယ်သူရဲ့ optical image stabilization လည်းပါတယ်တိတိတသားကြီးကိုသူက stabilize ပြုလုပ်ပေးနိုင်တယ်နောက်ထပ်တစ်လုံးကတော့ဒါ8 megapixel ရှိတဲ့ wide camera ပါ120 degree အထိကိုသူက wide ရိုက်ပေးနိုင်တယ်ပုံထွက်တွေကိုတော့ဒါ107 degree အထိကိုပြုပြင်ပြီးတော့ထုတ်လုပ်ပေးနိုင်တယ်နောက်ထပ်တစ်လုံးကတော့2 megapixel ရှိတဲ့ monochrome camera ပါသူကတော့ပုံထွက်တွေကိုပို့ပြီးတော့ sharp ဖြစ်လာစေတယ် noise တွေကို short ချပေးပြီးတော့ dynamic range ကိုလည်းပို့ပြီးတော့ကောင်းလာစေပါတယ်ဒီ camera တွေကိုတော့ဒီသူ့ရဲ့ smart aura light range နဲ့ပေါင်းလိုက်တဲ့အခါမှာတော့ဒါ studio level photography ကိုပေးစွမ်းနိုင်ပါတယ်vivo V29 ရဲ့ aura light က vivo V27 တော့ aura light ထက်တိတိတသားကြီးကိုပို့ပြီးတော့ကြီးလာတယ်သူရဲ့ aura light အချင်းက 15.6 mm အထိကိုပို့ပြီးတော့ကြီးလာတယ်နောက် 3D lighting ff နဲ့360 degree အထိကိုကျွန်တော်အလင်းပေးနိုင်တယ်မျက်နှာပေါ့အရေးကျနေတာတွေနောက်ဒီအနောက်က object တွေမှောင်နေတဲ့နေရာမျိုးတွေအတွက်ကိုကျွန်တော်တို့ဒီ angle ဘောင်းဆောင်ကနေပြီးတော့အလင်းပေးနိုင်တယ်သူရဲ့အလင်းပေးပုံကကျွန်တော်ပုံမှန်ဒီ flashlight တွေရဲ့အလင်းပေးပုံထက်ဒီ studio lighting အလင်းပေးပုံနဲ့အနည်းဆက်ဆုံးတူညီမှုရှိတယ်နောက်သူရဲ့ aura light ကဒီ vivo V27 တော့က aura light ထက်အခု aura light 2.0 က brightness 36% အထိကိုတိုးတက်လာမှုရှိတယ်camera software ဘိုင်းအတွက်ကတော့သူကဒီ portrait mode နဲ့ pro mode တွေအတွက်ကိုအသားပေးထားတယ်ပုံတွေကိုကျွန်တော်စမ်းရိုက်ကြည့်တဲ့အခါမှာလည်းပုံတွေက sharp ဖြစ်တယ်နောက်က object တွေကိုလည်းသေချာမြင်ရတဲ့အပြင်ကိုဒါ skin tone တွေကလည်းကောင်းတယ်သူရဲ့ portrait mode မှာ aura light နဲ့ရိုက်တဲ့အခါမှာဆိုရင်ကိုရိုက်တဲ့ object ကိုတော့အလင်းကိုဓာတ်ရိုက်ပေးတာဖြစ်တဲ့အတွက် cinematic view နဲ့နောက်ကျွန်တော်တို့ဒီ studio ထဲမှာ camera ကိုထောင်ပြီးတော့ဒီသေသေးချာချာရိုက်ထားတဲ့ look မျိုးရတယ်ပုံထွက်အတွက်ကတော့ကျွန်တော်စိတ်ကျဉ်တဲ့မှုအပြည့်အဝရပါတယ်နောက်ထပ်ကျွန်တော်သူ့မှာသူ့ရဲ့ camera software ထဲမှာဆိုရင်ကျွန်တော် super mode နဲ့ full mode တို့လည်းပါဝင်ပါသေးတယ် video ရိုက်တဲ့အခါမှာလည်းသူက OIS plus EIS dual stabilization ပါတယ်ကျွန်တော်လှုပ်ရှားပြီး video တွေရိုက်တဲ့အခါတွေနဲ့နောက်ကျွန်တော် block တွေဖန်တီးတဲ့အခါမှာလည်းတိတိတတ်တာကိုတည်ငြိမ်တဲ့ရုပ်ထွက်မျိုးရတယ် 4K 30 fps အထိကိုဒါ video တွေရိုက်လို့ရတယ်နောက်သူ့မှာကျွန်တော်တို့ဒီ super night video mode ဆိုတာလည်းပါပါသေးတယ်ရှေ့ဘက် selfie camera ကတော့ဒါ50 megapixel wide HD camera ဟိုမှာ auto focus camera နဲ့ဖြစ်တဲ့ aperture f2.0 ဆိုတော့မိုက်တဲ့အထက်မှာလည်းပါတယ်92 degree ထိကို wide ရိုက်လို့ရတယ်ကျွန်တော် wide မပါတဲ့ camera တွေမှာဆိုရင်ကျွန်တော်နောက်က object တွေကိုသေချာမမြင်ရတာမျိုးတွေနောက်အရင် wide ဖြစ်လွန်တဲ့ camera တွေမှာဆိုရင်လည်းဒီနောက်က object တွေကသေးနေပြီးတော့မျက်နှာအရင်ကြီးနေတာမျိုးဖြစ်တတ်ပါတယ်ဆိုတော့သူ့ရဲ့ wide ကတော့အဲ့နှစ်ခုရဲ့ဂျားတွေကအနေထားထဲမှာထားပေးထားတယ် selfie camera နဲ့ group photo တွေရိုက်တဲ့အခါမှာလည်းသူ့ရဲ့ auto focus camera ကြောင့်ဒီပါဝင်တဲ့လူတိုင်းကိုကြည်ကြည်လင်းလင်းနဲ့မြင်တွေ့ရတယ်vivo V29 5G ကကျွန်တော် IP54 dust and water resistant လည်းပါတဲ့အပြင်မှာ durability test ပေါင်း60လောက်အထိကိုဒါစမ်းသပ်ခံထားရတယ်လို့သိရတယ်အဲ့ဒီ test တွေထဲမှာကျွန်တော်1 meter အမြင့်လောက်ကနေပြီးတော့ drop test လုပ်တာမျိုးတွေလည်းပါတယ်ဆိုတော့သူ့ရဲ့ design ကဒါနုနုရွရွလေးနဲ့အချမ်းခံမဲ့ပုံပါပဲကျွန်တော်ဒီနေ့ full review လုပ်ပေးခဲ့တဲ့ဖုန်းလေးကတော့ဒါ vivo ကနေပြီးတော့အသစ်ထွက်ရှိထားတဲ့ vivo ရဲ့ V series line အသစ်ဖြစ်တဲ့ vivo V29 5G ဆိုတဲ့ဖုန်းလေးပဲဖြစ်ပါတယ်သူ့ရဲ့ဈေးနှုန်းကတော့ 73,9,800 ကျပ်နဲ့ဝယ်ယူရရှိနိုင်မှာပဲဖြစ်ပါတယ်မိတ်ဆွေတို့ဆိုရင်ရောဝယ်ခြင်းလားမဝယ်ခြင်းဘူးလားဘယ်လိုသဘောရလဲကျွန်တော်တော့ကောင်းခိုင်းနိုင်ပါနောက်ဗီဒီယိုတစ်ခုမှတွေ့ပါမယ်